ဟုတ်မင်္ဂလာပါညီလေးတို့ဟုတ်ကဲ့ကျွန်တော်ဆုတ်ဆက်လေးပြောပြပါဦးဟုတ်ကဲ့မင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီကနေ့နှုတ်ဆက်ပြပါဦးဟုတ်ကဲ့အခုကိုယ်ရှင်နေတဲ့နေရာလေးဟောကျွန်တော်အခုလက်ရှိနေနေတဲ့နေရာကတော့ဟုတ်ရန်ကုန်တိုင်းဒေသကြီးတကုံမြို့တစ်စိတ်ကမ်းမြို့နယ်88ရပ်ကွက်သကဝါလန်းအိမ်မက်639နှစ်ခါခွေးပါဒါကျွန်တော်နေတဲ့အိမ်ပါဟုတ်ကဲ့ဟဲ့ဒီဆိုင်လေးကဘဝဉျာဖွင့်တာလားဘယ်လောက်ကြာလဲဒီဆိုင်လေးကဖွင့်တာဆိုရင်အခုဆိုရင်3-5နှစ်လောက်တော့ရှိပါပြီခင်ဗျာဟုတ်ကဲ့မိသားစုတဲ့ဘယ်လောက်ထောက်ကူဖြစ်လဲဆက်ကြတယ်ဟုတ်ကဲ့အများကြီးထောက်ကူဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဟိုအရင်တုန်းကဒီကိုဗစ်ပထမလိုင်းတွေကအလုံးမရှိသေးတဲ့ဒီဆိုင်ကမျိုးသမီးရောင်းချပြီးတော့ရောင်းချနေတာပါဒီဆိုင်လေးအဲ့ဒီဆိုင်လေးကရောင်းရတဲ့ငွေလေးနဲ့နောက်မှာဒါမိသားစုစောက်ဝင်နေလေးပေါ့ဗျာအဲ့ဒီချိန်နဲ့အလုံးမရှိတဲ့အခုချိန်အထိပေါ့အဲ့ဒါရှင်းတန်းနေရတာပေါ့အခုအပိုင်းကျတော့နည်းနည်းကျွန်တော်ဖိုးဘက်လာမှာနေမကောင်းဖြစ်တာ3-5ရက်လောက်တကွေးဖြစ်ပြီးတော့အဲ့ဘက်ကဆိုင်ပိတ်ထားပြီးပြန်ဖွင့်တော့အယောင်တော်ကျသွားတာနည်းရှင်းတန်းမိုးလေးနည်းနည်းလေးခတ်သွားတာပေါ့ဗျာဟုတ်ကဲ့အဲ့ဒါတော့ဆုံးနေတော့ဝင်ဟုတ်ကဲ့ဆုံးနေခင်ဗျာဆုံးနေဟိုအလှကုံရောဒီလိုပေါ့စားစရာမို့ဝင်ရောပေါ့ဗျာအထက်မှာရောင်းတာရောပါတော်လေးဟာအထက်မှာကျွန်တော်မျိုးသမီးပါဟုတ်ကဲ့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 ဒါကျွန်တော်မျိုးသမီးမတ်တက်တက်စော်ပါဟုတ်ကဲ့ကျန်တာဘယ်နှစ်လောက်ရှိပါလဲအင်းလုံးကျတာကျွန်တော် 2002 ခုနှစ်ကပါသားသမီး3ယောက်ဟဲ့သားသမီး3ယောက်ตาจีอ่ะเซรั่นอ่องไปเลยครับ1ดีเนี่ยอ่องเลย2020มาตาลักก็တော့9ตันตัดอ่ะมั้ยตะมี้ก็တော့ตะตันตัดอ่ะมั้ยโอเคครับเออถ้าบาบิโอตัวชื่อไอ้เนี่ยฉายย้ําอยู่ตัวนี้แม้ยูตะมี้เนี่ยตะโบดูนี่ก็เลยดูได้อย่างดีเนาะโอเคแล้วตัวอม่าก็ดีโหย้ําทําหมู่ประมาณบลูนี่โหไตเนแก้จ๋าแล้วเราที่ซินซ่าแก้จ๋าแล้วป่ะเนาะอะกูเรา10นาทีจ่อนี่แก้ได้ไอ้นี่จําหมดแล้วโอ้โหอ่ะซินซ่าล่ะတော့တော်တော်ကြာခဲ့ပါပြီဟိုကရပ်ပေါင်းများစွာစဉ်းစားလိုက်မရောတော့ပါဘူးစ조사ကြည့်ပါဦးမယ်ဆိုပြန်ပြီးတော့ဖြစ်သွားလိုက်တစ်ခါပြန်စဉ်းစားလိုက်နဲ့အခုကြတော့လုံးဝဟိုအဆင်မပြေတော့လို့မြန်မာနေအောင်စိတ်မကောင်းတာလည်းပဲဆုံးဖြတ်ချက်ချခဲ့တာပါဘဝချင်းတို့ကမှတော့ဘယ်သားတည်းကျွန်တော်ကဟင်္သာရာသားကျမတို့ရန်ကုန်ရန်ကုန်ကပါ तू ကတာမွေသူဟုတ်ကဲ့ဖေးသက်တွေလည်းနည်းနည်းကြည့်လို့ရအောင်ဘယ်လိုလေးစုံတာလဲအော်ကျွန်တော်တို့ကကျွန်တော်တို့ဖူးစာကျွန်တော်တို့ရှုမဝအငိမ့်ပေါ့ကျွန်တော်တို့ပေါက်ခဲ့တဲ့ရှုမဝအငိမ့်2000ခုနှစ်မှာပေါက်ခဲ့တဲ့ရှုမဝအငိမ့်ရှုမဝအငိမ့်နဲ့မှာကျွန်တော်ကလူချင်တော်ကတယ်သူကလည်းရန်ကုန်ပါတယ်အကြောင်းစင်းမင်းသမီးပါ2000ခုနှစ်ကရန်ကုန်ပါတယ်အကြောင်းစင်းတာအကြောင်းစင်းတော့သူလည်းရှုမဝတယ်မှာမင်းသမီးလာကတာလာကတိုင်းနဲ့ဖူးစာပါဖူးစာပါတော့ကျွန်တော်ကစကြိုက်တာအဲ့တော့ဒါဘာလို့ပြောပိသက်တွေလည်းကြည်ညိုလို့ရအောင်ပေါ့နော်ဟုတ်ကဲ့ပါမင်းမင်းနဲ့ဒီချင်းတော့ညားတာရှားတယ်ဆိုပြီးတော့လည်းဒါပြက်လုံးပြက်တာလေးတွေရှားတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါဥပ္ပဒေတော့ဒါတကယ်ညားခဲ့ကြတာပေါ့လေဟုတ်တယ်ဟုတ်တယ်တော်တော်စူးစမ်းခဲ့ရလားအစူးစမ်းခဲ့ရတာပေါ့စူးစမ်းခဲ့ရတာပေါ့ဟုတ်လားဘာလို့ဆိုဟိုသူစီကမြတ်တာရဖို့နှစ်ပေါက်လောက်စူးစမ်းခဲ့ရတာဟုတ်ตุ๊นเนเน่ละหม่ำมาเด้ดาฉะฉิงซุ่ยแฟ่ๆไม่ฉะอูสร้าหม่ำมาเด้ซึ้งซ่าแมะเลยซึ้งซ่าแมะสร้าโหจนอยวยนี่แหละตรุอยวยเนี่ยเนาะจนบลูแบบเปียวๆโหยุติมั้นจิโหมุซู้บ่ตะคูละโลทีให้เลยแมะเลยตู้อำมาตะเกร้อจนลงว่าไอ้หนองไม่จาได้ล่ะวะအတူအရာလေပို့မလို့လေပြောပြနောက်တငယ်ချင်းတွေကလည်းအကုန်ပြောပြတယ်လေတငယ်ချင်းတွေအထူးထွန်းတဲ့တငယ်ချင်းတွေကဒီကျွန်တော်တငယ်ချင်းလေးချမ်းတဲ့၄ယောက်ကလည်းအကုန်ပြောပြတယ်ပြောပြမှနောက်မှတကယ်ကသူကစိတ်ဝင်စားပြီးကြတယ်ဟုတ်ကဲ့အသက်ကဘယ်လောက်သွားတာလဲကြာအဲ20နီးပါလောက်20နီးပါလောက်သွားတယ်အဲ့လိုမျိုးပေါ့နော်အဲအရွယ်တစ်ခုနဲ့ဖြစ်နေတဲ့အချိန်မှာမဘာလို့ဒီလိုအမရွေးချယ်တာအော်အကူကပထမဆုံးဖြတ်ချက်တစ်ခုချတာလေဘဝမှာလို့ငါအမှုပညာလုံးနဲ့လှုပ်ခဲ့ကြတာစောတော့လို့အခက်ခဲပေါင်းများစွာလဲဂျုံတွေ့ခဲ့ရပြီအဲ့တော့ငါအမှုပညာလုံးနဲ့လှုပ်တဲ့အချိန်မှာသူများသားသမီးကိုတင်းနှောင်းတင်းတဲ့ထိုက်ထိုက်တန်တန်လေးနဲ့ပြပြဝဝလေးလှုပ်မကျွေးနိုင်ဘဲနဲ့တော့မယူဘူးဆိုပေါ့အခုအဲ့ဆုံးဖြတ်ချက်တဲ့
အဲ့လိုအရွယ်ကြီးတဲ့အထိပေါ့အဲ့လိုနေခဲ့ရတယ်ပေါ့နေခဲ့တဲ့အချိန်မှာမျိုးသမီးတွေတွေ့တဲ့အချိန်ကျတော့နှလုံးသားတွေနှိုးကျလာတယ်ပေါ့ဒီအချိန်တော့အဲ့အချိန်တော့ကိုယ်တတ်တိမွေးလိုက်ပြီဒီအချိန်မှာရှုမောကနေအောင်မြင်ပြီးတော့ရှုမောမှာ14လဝန်းနေပြီးတော့ပြင်ထွက်လိုက်တဲ့အချိန်မှာရွှေညီကိုဘွားနဲ့ရွှေညီကိုဘွားနဲ့ဖြတ်သန်းနေတဲ့အချိန်ကျတော့ကဲသူများသားသမီးကိုကောင်းကောင်းမွန်မွန်လှုပ်ချွေးနိုင်ပြီးတင်းတောင်းတဲ့တဲ့မျက်နှာမငယ်အောင်ထားနိုင်ပြီးဆိုတော့သူစီကချက်ခွန့်ပန်တာအဲ့လိုဆုံးဖြတ်ချက်ချဟိုဟာတကယ်ကိုတုံညာဘွားရင်စားခဲ့တာအမကဘာလို့ရွေးချယ်တာအဲအိမ်နောက်ကကောင်းတယောက်ဖြစ်မယ်ခင်လို့ရွေးချယ်ခဲ့တာဟိုစိတ်ထားဖြူစင်တယ်စားစားရရလိုလိုက်တယ်ဂယုဆိုင်တယ်ဒါမျိုးနောက်တယောက်မတွေ့နိုင်တော့ဘူးထင်ပြီးတော့ဆုံးဖြတ်ခဲ့တာကနပြောသားတဲ့လကလုံးနေနေအောင်ကိုယ်လုံးကိုက်ညီတာဟုတ်ကိုက်ညီပါတယ်ကျွန်တော်တို့ဇနီးမောင်နှံထူးခြားချက်ကကျွန်တော်ဒီ2002ခုနှစ်အိမ်တော်ကြတယ်ဒီနေ့အချိန်အထိကျွန်တော်ဟိုဟာပေါ့ရမ်းမဖြစ်ဘူးတောင်းတတယောက်သူစိတ်ဆိုးနေလဲကိုကချော်တယ်ကိုစိတ်ဆိုးနေလို့အပြင်လဲသူကချော်လာတော့ပဲအဲ့တော့ဟိုအဲ့လိုဘဝကိုစိတ်မပြေတဲ့အခါကြီးတော့ရှိရပါဘူးနော်ဟိုလူဆိုတာတယောက်နဲ့တယောက်ပေါင်းတဲ့နေရာမှာဒါပေမဲ့အဲ့လိုသူသောသားထော်ဝိုင်းလဲကိုစမ်းစစ်တန်းငါများမှားသွားတာလားမှားသွားလို့ဆိုရင်လည်းချက်ချင်းတောင်းပန်လိုက်အဲ့လိုမဟုတ်လို့ကိုမှန်းနေတယ်ဆိုရင်လည်းတိတ်တိတ်ပဲနေလိုက်ပြီးသူ့ပိုင်သူအချိန်တန်တော့ပြန်ပြီးတော့အဆင်ပြေသွားအဲ့လိုအခါမှဟိုအော်ဟစ်ပြီးစကားများလည်းရန်ဖြစ်တာမရှိပါဘူးအခုလဲဘဝမှာဆူတောင်းမှန်တာပေါ့ဗျာဟိုမိမကောင်းမိမမြတ်ကလေးရတယ်ဟိုကျွန်တော်ဇနီးကသူ့အမေကိုယ်တိုင်ပြောတယ်သူကသမင်းစားတဲ့ဒီဆိုတဲ့ရှင်နှောင်းချီလေးကြောင့်လုံးဝမစားဘူးဒီနေ့အချိန်ကြီးလုံးဝမစားဘူးနောက်ပေါ့စိတ်ထားလဲဖြူစင်တယ်ဘာသာတရားလဲတကယ်ကိုင်းဆိုင်ပါတယ်ကျွန်တော်ဘဝအတွက်တန်မှုမဖြတ်နိုင်နဲ့မိမကောင်းမိမမြတ်ရတဲ့ကုသိုလ်ပါအမဟိုဟာပေါ့အခုနဲ့အဲ့တော့နားလိုက်ရနားလိုက်တာလားအလုပ်ဟုတ်ကဲ့ပထမတော့ဟိုလုံသေးရင်ပထမတော့ကိုဝါသနာပါတဲ့၃နဲ့၃မှုသင်နေတဲ့ပညာလေးဆိုတော့ဒီတိုင်းကိုမနေနိုင်ဘူးဝါသနာလည်းပါတော့လို့အဖေမတော့လုပ်သေးရနောက်ပိုင်းကျတော့တဝင်းတူရနဲ့ပဲမလုပ်ဖြစ်တော့လားအခုကတဝင်းတူရပေါ့ဗျဟဲ့ကိုစနေငငယ်ချောချောလေးဟာအားကြောင့်ကိုပဲဖတ်မယ်သူများမဖတ်နိုင်ဘူးမဲမဲမဲမိမကိုမိသူကကတော့ဝိုင်ကွာလို့မိသူကလူကျွန်တော်ဘောင်းဆုံးဖတ်နေပါလို့အဲ့ကိုပဲဖတ်မယ်လို့သူမှဖတ်စီတကယ်ရင်းနေရဟောကုလို့ဖြစ်သွားတဲ့အခါမှာပြလုံးကိုတက်ပြလုံးနေပါရှိနေတာရှိတယ်ဘလို့လဲအခုအတွက်ပေါ့နော်အခုလိုမျိုးညားပါတော့လားအဲ့တော့အများကြီးပြောတယ်ကိုရင်းညားဆိုငါအောင်သွယ်ပေးတာဟုတ်လားငါအောင်သွယ်ပေးတာနော်အာရှယ်ရောကောင်းကျော်ထက်ထက်ကောအကုန်လုံးသူပန်ဖို့ရတယ်ကျွန်တော်ဘက်ကလိုက်ပြီးတော့သူ့တကယ်ဟိုတည်အောင်ဦးညံ့ညံ့ဆိုဝချမ်းမြိုင်နဲ့နေကြိုက်မှလားမကြိုက်ဘူးလားပြောဆိုပြီးတော့အဲ့လိုအတင်းအားဓမ္မတွေငါညီရနော်နင်တို့အစွဲကြီးပဲလူပြောတကယ်သူတို့လည်းအရန်ကိုစိတ်သဘောထားကောင်းတယ်ပေါ့အတင်းရတယ်မှာအဲ့ဒါအခုချိန်ဘယ်နှအတွက်တွေဟဲ့ဝချမ်းများသတိရသေးလားဝချမ်းများသူအယုံသွားမြန်တော့လဲဒီတငယ်ချင်းတွေပဲကိုကြီးဆောင်ပေးပါတယ်မင်္ဂလာဆောင်တော့လည်းဒီတငယ်ချင်းတွေပဲအကုန်လုံး၅ယောက်လုံးစနေတွေရောအကုန်လုံးဝိုင်းဝန်းကူစနေတွေရောအကုန်လုံးဝိုင်းဝန်းကူနေပြီလားကျွန်တော်ရင်ထဲအသေးထဲမှာသာဝရဒါအမှတ်တရပါပဲမေ့လို့မရတဲ့တမုံမဖြတ်နိုင်တဲ့တငယ်ချင်းတွေပါပဲဟုတ်ကဲ့အင်းနေကြည့်ပါခင်ဗျာဟုတ်ကဲ့ဒါတော့အင်းအရှိပေါ့ဒီကဆန်းရှိလောက်ထားတဲ့အရှိချမ်းပေါ့ဒါဒီရှိကတော့ကျွန်တော်ဖခင်အိတ်တာပါဒီဒါဒီမှာဒါရေးဆက်လေးဝီစီတွင်ထူထားတဲ့ဝီစီတွင်အဲဒီအိမ်ဝယ်ပြီးတည်းကတူးလိုက်တာပေါ့ဟုတ်ကဲ့အေးပါကျွန်တော်အဲ့ဟုတ်ကဲ့တိတ်ကဒီမှာပါခင်ဗျာဒီမှာဒါအိမ်ဒီအိမ်မောစတက်တယ်လေနေဝယ်တာသူ့ရဲ့ရှေ့3 4လလောက်တည်းကဝယ်ထားတာပါဗျာဟုတ်ဝယ်တာတော့ဟိုသူ့ရဲ့3 4လလောက်တည်းကဝယ်ထားတာဟာဒီအိမ်မောစတက်တဲ့တိတ်ပေါ့ဟုတ်ကဲ့အင်းဆိုတာရောဝမ်းကျင်တဲ့ဘယ်လိုမျိုးလဲအင်းဆိုတာပေါ့နော်ဝမ်းကျင်တဲ့အော်အင်းဆိုတာတော့ကျွန်တော်တို့မိသားစုအတွက်နွေးထွေးစရာ
နွန်းနွန်းထူးထူးနဲ့နော်အေးဆန်းဆန်းလေးနဲ့နားခူရမယ်နေရာတစ်ခုလို့တတ်မှတ်ပါတယ်အဲဒီလေးကလည်းအေးချမ်းပါတယ်ဟိုဘာသာတရားလို့လို့ရှိရင်တကယ်ထူးခြားတဲ့အိမ်လေးပါကျွန်တော်အိမ်ကလားမိသားစုတရားလည်းအကုန်လုံးအဲ့လိုဘာသာတရားလို့ကြပါတယ်ထူးခြားတဲ့အိမ်လေးပါဒီအိမ်ကျွန်တော်အခု10နှစ်ကျော်ပြီပေါ့လေအဲဒီမှာနေလာတဲ့အတိုင်းတည်းမှာဘာအနောက်ဆက်ပါဥစ္စာမှမရှိဘူးအေးဆေးရှင်းရှင်းလင်းလင်းလေးပါတကယ်ကိုစိတ်အေးချမ်းသာပါတယ်ဟုတ်ကဲ့ဒီမှာဓာတ်ပုံလေးနဲ့အများကြီးတွေ့ရတော့အမတ်တရားလေးရှိရင်တော့ကြော်ရပါဦးလေဓာတ်ပုံလေးနဲ့အမတ်တရားတော့အများကြီးပေါ့ဗျာဒါကတော့ရွှေညိကိုဖြစ်မှကျွန်တော်တို့ဒါရှုံမွားထွက်ပြီးတော့လေရွှေညိကိုဖြစ်မှဟောရှိပေါ့ဘွင်္ဂဝေါ်ရှိပေါ့ဒါကဒါကျွန်တော်မင်္ဂလာဆောင်တော့တကယ်ချင်းနေဟုတ်ပါလားကျွန်တော်ဘွားရဲ့ဟုတ်ကဲ့ဟုတ်ကဲ့ဟာဒီဘက်ဒါတော့ဒါအရင်ကတော့ကျွန်တော်ဒါအောင်မြင်ခဲ့တဲ့ရှုမွားအညိရှုမောအငိမ့်မှာဥကောင်းကြောင့်ဟာဥဝန်ကြီးဘယ်နှစ်လောက်ကြာခဲ့လဲ14လဝန်နှန်းဘဝနဲ့14လဒါရှုမောအငိမ့်ဒါရှုမောအငိမ့်ရဲ့တတိယအခွေပေါ့ဘဝမှာလူမသူသူမသိတဲ့အနုပညာရှင်တွေကိုတနိုင်ငံလုံးတိုင်းပြည်လုံးသိအောင်မြင့်တင်ပေးခဲ့တဲ့ကျွန်တော်တို့ကျေးဇူးရှင်ပေါ့ငရန်ရှုမောဩဂါတာပါပဲဒါရင်းနှုံးလေးတော့ကျွန်တော်မတရားလုံးဝမပြောက်ပြောက်တိတ်တာအရှုံးကရှုံးမအနေကနေရောကွာတို့ဟိုခွဲထလိုက်အော်တို့ကကျရှုံးမညဝန်းန်းဆလေးလာပြည့်တော့ဟိုထွက်မယ်ဆိုလဲထွက်လို့ရတယ်တဲ့ဟာထွက်လို့ရတယ်အပြင်ရောက်တော့ရှုံးမနာမည်သုံးဆွဲကတော့မရှိဘူးဆိုတော့အဲ့လိုထွက်လို့ရတယ်ဆိုကျွန်တော်ထွက်လိုက်တာထွက်လိုက်တော့အပြင်ရောက်တော့ကျွန်တော်ရွှေညိကိုနာမည်နဲ့တက်ပြီးတော့အဲ့လိုရှင်သန်လှူရှားသွားလာတာပေါ့ဟိုကတော့တကယ်အဖွဲအစည်းကြီးပေါ့ဖွဲ့စည်းကြီးရနေထွက်ပေါ့ကွာဟိုဖွဲ့စည်းအသေးလေးပေါ့ငါရောက်တစ်ဖွဲ့အဲ့လိုလင်းပါဟုတ်ဆွေညီကူမားတို့သူ့မဆုံးတော့ဘူးနော်ဟုတ်ကဲ့အခုကတော့ဆွေညီကူမားတို့လူမဆုံးတော့ဘူးပေါ့ဗျာဟိုကိုရှဲတို့ကတော့ကွယ်လွန်သွားပြီကျွန်တော်လေးယောက်ကလည်းဒီလိုပဲကျွန်တော်တို့ကတော့ဟိုရန်ဖြစ်ပြီးတော့ခွဲကြတာမဟုတ်ပါဘူးဒီလိုပဲဟိုစီးပွားရေးအနေနဲ့ပေါ့လူကြီးကရေးအနေနဲ့လူအဲ့လိုပဲခွဲကြကွဲသွားတာပါဟိုသူတို့ကလည်းရံဖြစ်ပြီးတော့အဲ့လိုတွေပဲ꿰ကြတာမဟုတ်ပါဘူးဗျာအမှုညာအလုပ်တွေခုလိုဓာတ်ပုံပေါ်ပြီးဆင်းမြင်ပေါ်ပြီးမှာဆော်ပြခဲ့ရတဲ့ပတ်တန်းတစ်ချောက်ဘောလုံးနှစ်ပေါင်း30ပေါ့ဟုတ်ကဲ့ဒါဒီနာမရမိတာရှိတာဒါမှမဟုတ်လို့ရှိရင်ဘလို့꿰ချက်တမ်းမှုပေါ်မှာကြည်နတ်မှုခုလိုရှိတယ်နောင်တာအကြီးဆုံးရတာကတော့ရွှေညီကူ꿰သွားတဲ့ဥစ္စာကိုအကြီးဆုံးတောင်တာရတာဘဝမှာအောင်မြင်ဖို့အတွက်အများကြီးကြိုးစားခဲ့ရတယ်လို့ကျွန်တော်အောင်မြင်မှုတက်တာမှာနှစ်မရှိကြလားခုနှစ်နှစ်လောက်အဲ့လောက်နဲ့꿰သွားကြတာ꿰သွားတော့ပြောမယ်ဆိုရင်အဖတ်မတင်ဘူးပေါ့ဗျာဘယ်သူမှပိုင်ပိုင်ဆိုင်ဆိုင်မရှိခဲ့ဘူးအဲ့ချိန်မှာအိမ်ငါဘဝနဲ့ဘာနဲ့အဲ့လိုနေရတယ်အဲ့လိုပိုင်ပိုင်ဆိုင်ဆိုင်မရှိဘဲနဲ့꿰သွားတာတကယ်တမ်းပြောမယ်ဆိုရင်နောက်ထပ်၄-၅နှစ်လောက်ဆက်နေနေပြီးတော့မှအိမ်ပိုင်းနေကားပိုင်းနေပိုင်းနေလို့အဲ့လိုပိုင်ပိုင်ဆိုင်ရှိပြီးမှ꿰သွားတယ်ဆိုရင်ဟုတ်တဲ့ကရှိသေးတယ်꿰သွားတဲ့ချိန်တော့ဘာမှရှိတေသွားတဲ့ကျွန်တော်တကယ်ချင်းလေအင်္ဂါဘောနဲ့တေသွားတယ်ရှယ်တို့လည်းအဲ့လိုဆိုတော့အဲ့ဥစားနောင်တာအကြီးမားဆုံးရတယ်အဲ့နောင်တာအကြီးမားဆုံးရတဲ့ထက်မှာအဲ့ဥစားတရားမကောင်းလို့လည်းမဟုတ်ပါဘူးအကုန်လုံးအတွေးခေါ်အုံနောက်ညံဖြင်းလို့ငါ့ဟောစလုံးလားတောင်းတဲ့တောင်းဖြင်းမှာမှာထင်းထင်းသိမ်းသိမ်းလေးမကွဲအောင်သူများတကားတွေကတော့ပြောသေးတယ်မကွဲဘူးတော့မင်းတို့မကွဲနဲ့တော့မကွဲနဲ့သူများတကားတွေကကြံတဲ့လူတွေကတော့မှပဲပင်နာနေပေါ့အဲ့လိုသတိပေးပြောသေးတယ်ကို9ယောက်ကိုနဲ့ကအတွေးခေါ်အောင်တော့ညံဖြင်းတော့အဲ့လိုပဲ꿰သွားကြတာနှစ်တူတူနဲ့꿰သွားတော့နောက်တော့ကျွန်တော်ပတ်စံရကြတယ်အများကြီးကြံနေတယ်ဒါမှလည်းအဲ့လို꿰သွားတဲ့အချိန်ကျတော့အလုပ်ကဟုတ်လားမြန်မာပြည်ရဲ့ဟိုဟာလဲအစွဲတစ်ခုရှိတယ်လေ9ယောက်ဆို9ယောက်မှ9ယောက်တည်းက4ယောက်စမပြေဒါပေါ့ကိုရှေရိုတေသွားလို့လက်ခံနေရရတယ်ပိတ်တက်ကခြေသေးတယ်အဲ့လို꿰ော2ရောက်တို့တော့တို့ဂျာတော့လဲပိတ်တက်ကလည်းကြည့်ရတာအရသာမရှိဘူးလုပ်ငန်းရှင်ကလည်းမငားကျင်တော့ဘူးလေ
အဲ့လိုတွေနဲ့ကျွန်တော်တို့ဆုံးရှုံးမှုပေါ့အဲ့ဒါတော့ဘဝမှာနောင်တအကြီးမားဆုံးတော့ရတဲ့နောင်တပါပဲဒါလည်းနောင်မရတာဟုတ်အခုကစင်ကလျားနဲ့ပါပဲဖြစ်တာပဲလေအဲ့လိုဒါမဖြစ်ခဲ့ဘူးဆိုရင်အဖတ်တင်ဟာအေးဆန်းဆန်းဘဝတွေနဲ့ဖြစ်မှာပါကိုပြောရင်းနဲ့တတိယရာတိရှိနေတာကိုကိုပြောပဲရှင်ပဲ9နှစ်တာရှိနေကိုအာအဲ9နှစ်တာမတိုင်ဘူးရောင်တိုင်းမြောက်တွေအငိမ့်တယ်ကနေတည်းကကျွန်တော်တို့အတူတူကခဲ့ကြတယ်လေအဲ့ဒီကကျွန်တော်ပြောစရာစွန်းစားတွေအများကြီးရှိခဲ့တယ်ဗျာဟုတ်ရာဒီဟိုရှုမအငိမ့်ရတယ်ကတယ်ရှုမထွက်လို့စဉ်းညူဘွားနဲ့လည်းပြောစရာစွန်းစားတွေအများကြီးရှိခဲ့တာပဲလေအဲ့လိုတွေရှိခဲ့တာအစုံစုံပေါ့ရှိခဲ့ပါတယ်အများကြီးပါပဲကိုယ်ရှိရတော့ဒါကိုဗစ်ကာလနဲ့အခြေတည်မှုကိုနိုင်နေရတဲ့ခါမှာဘယ်လိုဖြတ်သန်းနေရလဲအဲ့ဒါပြောနေတာ။ခက်ခဲရင်ဆိုင်ဖြတ်သန်းနေရတဲ့ဘဝမှာတော့ဘယ်လိုလဲဆိုတော့ဒီအမျိုးသမီးရောင်းတဲ့ဈေးဆိုင်လေးအဲ့ဒါလေးပဲမိခူစားနေရတာကိုဟိုပဲကိုဗစ်အစားတဲ့ဟိုဘက်ပိုင်းတို့ကတော့ဟိုအစည်းအုံးတွေပါတယ်ရုပ်ရှင်စည်းအုံးတို့တပင်းစည်းအုံးတို့ဘာတို့ကဟိုထောက်ပံ့တာတို့လူသားနာတို့ဘာတို့တော့အဲ့ဒီလေယူအဲ့ရည်ရောင်းရဓာတ်စတိရှိတာလေးနဲ့မျှတာပါဒီလိုစားခဲ့ရတာပေါ့ဥနောက်ဘက်မှာတော့ဘာမှလည်းသူလည်းမှန်တယ်လေကိုဘကပထမဒုတိယတတိယဖြစ်တယ်အလုပ်တွေလည်းအခုလုံးပြတ်နေတဲ့အချိန်မှာတော့ဘာမှမရှိဘူးဆိုတော့မှန်တယ်အဲ့တော့ဒီဆိုင်လေးပဲမိခူစားနေရတာတော့အခုဒီဆိုင်လေးရဲ့အယောင်းကတတော်ကိုကျသွားဟုတ်အရင်ကဆိုရင်တောင်းကနန်းနေမှာရှိတယ်ကျွန်တော်တို့ခပလာနေမကောင်းပြီးတော့အခုပြန်ရောင်းလိုက်ရောင်းထောင်းကနန်းထောင်းကနန်းတော့မှာပဲ၅000အထက်လောက်မရှိတော့ဟုတ်လား၅000အောက်တို့3000တို့ဆိုတော့ထမင်းစားဖို့ရက်တည်ဖို့အတွက်လည်းတော်တော်လေးကျက်သွားတယ်အခက်ခဲတယ်အဲ့လိုလေးဖြစ်ကုန်တာဟုတ်ကဲ့ပါတခြားဟိုဝန်ကြီးပါလေးဖြစ်ဆက်ပြီးတော့ပြောပြနေတာရှိနေတယ်အဲတခြားကတော့ဘာရင်မှတော့ဖြစ်ဆိုအများကြီးတော့မပြောချင်ပါဘူးခင်ဗျာလောစေတော့ကျွန်တော်တင်ထားတဲ့အတိုင်းပေါ့ဒီလေးကိုအများဆုံးလေးကျွန်တော်ရောင်းနေတဲ့ဈေးလေးနဲ့အဆင်ပြေပြေလေးရောင်းရပါစေလို့ပဲဆုတောင်းပါတယ်ဗျာ